မိုဘိုင်းကင်းဆိုတဲ့နာမည်ကတော့မိုဘိုင်းအမျိုးသားကိုကင်းဆိုတဲ့အဓိပ္ပာယ်နဲ့ပေါ့နော်ဒီတော့ပေါ့အဓိကတော့မိုဘိုင်းဖုန်းဆိုတဲ့အဓိပ္ပာယ်ကကဘာကြီးကိုကျင်းစေတယ်ပေါ့နော်အဲ့တော့ကဘာကြီးကိုကျင်းစေသူတွေမှာကိုယ်လည်းအပါဝင်ဖြစ်တယ်ဆိုတော့ယူရချက်နဲ့အမမိုဘိုင်းကင်းဆိုတဲ့နာမည်နဲ့စပြီးတော့မိုဘိုင်းဖုန်းတွေကိုပြန်ပြူရောင်းချခဲ့တယ် retail လည်းလုပ်ခဲ့တယ်ပေါ့နော်ကောင်းပါ screen ရကြတော့ဒီ 3.4 ဖြစ်သွားတယ်ဒီမှာမဖြစ်တဲ့အတွက်ကြောင့်မလို့ screen size ကလည်းအင်အားတက်ဆိုင်အများကြီးကြီးလာတယ်ဒီကျွန်တော်ဒီဖုန်းကို18ရက်နေ့လောက်မှရမယ်လို့ကျွန်တော်ထင်ထားတာဒါပေမဲ့ mobile game ကကြတော့အခုလိုမျိုးအစောကြီးပဲကျွန်တော်တို့ဒါ surprise အနေနဲ့ဖုန်းဆက်ပြီးတော့ pre order လေးတွေယူလို့ရပါပြီလို့ဒါပြောလိုက်တဲ့အချိန်မှာသူများတဲ့အစောဆုံးအကန့်ပါဆိုတော့ဒါဝမ်းတာတော့ပြောစရာမလိုအောင် PT ဖြစ်တယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီကဘာဆက်ပရမှာဆိုလို့ရှိရင်အရင်စီးရီးထက်ဒါအားသာရဲတစ်ချက်ကကြီးလိုက်တာနဲ့ပေါ့နော် update စီးရီးမှန်တည်တာတယ်ဘာလို့ဆိုတော့အရင်တော့ကညီမတို့ကဘာစကရင်အကြတော့ပေါ့နော် 1.9 ပဲရှိရဲဒီမှာဆိုလို့ရှိရင် 3.4D တိုးတက်လာတဲ့အတွက်ကြောင့်မို့လို့ပေါ့နော်အများကြီးလဲဒီစကရင် size လေးကြီးတော့အများကြီးပေါ့တော့တောင်းရတဲ့ fashion တွေကလည်းအများကြီးရတယ်ဒီမှာဆိုဘေးပါလေးကြိုက်တယ်လို့လေးတုံးလို့ရမယ်ပေါ့နော်အာညီမကတော့ဒါလေးကြိုက်တော့ဒါလေးပဲထားလိုက်ပါနော်ဒီမှာဆိုလို့ရှိရင်ပေါ့နော်အရင် Flip 4 series တက်ဘာတွေအားသာလာလဲဆိုတော့ညီမတို့ဒီ cover screen လေးပေါ့နော် cover screen လေးကကျတော့ဒီ 3.4 ဖြစ်သွားတယ်ဒီမှာမဖြစ်တဲ့အတွက်ကြောင့်မလို့ screen size ကလည်းအင်အားတက်ဆိုင်အများကြီးကြီးလာတယ်အာပြီးလို့ရှိရင်ဒီမှာပေါ့နော်အရင်တော့ Flip 4 series မှာဆိုလို့ရှိရင်ဒီနားလေးကနည်းနည်းလေးထားတယ်ဒီမှာဆိုလို့ရှိရင်ပေါ့လုံးဝအဲ့ရာလေးလုံးဝမရှိတော့ဆိုတော့ကန်ရလုံးဝကွန်ပက်ဖြစ်တယ်။တစ်ထဲမှာကိုညီမလက်တတိလေးနဲ့အောင်မှာလုံးဝချစ်ချစ်လေးလေးဖြစ်တယ်။ကန်ရတာလေးဘယ်နေရာလေးအိတ်လေးတွေပဲထည့်မလား။အဲပတာလေးတတိလေးတွေပဲထည့်မလားပေါ့လုံးဝကိုချစ်ချစ်လေးလေးဖြစ်တယ်ပေါ့နော်။ကျမနာမည်ကမသက်ဆယ်မှာလက်ရှိမှာကျမ mobile game မှာ retail sales manager ရုပ်နဲ့တာဝန်ထမ်းဆောင်နေပါတယ်ရှင်။ဟုတ် mobile game ကိုဆိုလို့ရှိရင်2002ပေါ့နော်စတင်ပြီးတော့ဖွင့်လှစ်ခဲ့ပါတယ်။ဟုတ်အခုဆိုလို့ရှိရင်တော့22နှစ်ရှိပြီပေါ့နော်။ဆိုင်ဝယ်ရည်အနေနဲ့ဆိုလို့ရှိရင်လက်ရှိတောင်မွေပေါ့နော်158လမ်းမှာတစ်ဆိုင်ပြီးသွားပြီဆိုလို့ရှိရင်ညီမတို့ဒီပန်းဆိုးရမ်းမှာတစ်ဆိုင်မြောက်ကလာမှာတစ်ဆိုင်ပါရှင်။ဟုတ်ကျွန်တော်နာမည်ပုံဝင်းမောင်ပါအာခန်းစားချက်ကတော့လေဘယ်လိုပြောရမလဲဆိုရင်အရန်ပျော်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ပရီအော်ဒါက18ရက်နေ့ထိလက်ခံထားတာလေကျွန်တော်ဒီဖုန်းကို18ရက်နေ့လောက်မှရမယ်လို့ကျွန်တော်ထင်ထားတာဒါပေမဲ့မိုဘိုင်းကင်းကကြတော့အခုလိုမျိုးအစောကြီးပဲကျွန်တော်တို့ဒါ surprise အနေနဲ့ဖုန်းဆက်ပြီးတော့ပရီအော်ဒါလေးတွေယူလို့ရပါပြီလို့ဒါပြောလိုက်တဲ့အချိန်မှာသူများတဲ့အစောဆုံးအကန့်ပါဆိုတော့ဒါဝမ်းတာတော့ပြောစရာမလိုအောင် PT ဖြစ်တယ်ပေါ့နော်ဟုတ်ကျွန်တော်ကတော့ကိုခန့်ဖြူပါဟုတ် business development manager အနေနဲ့တာဝန်ယူထားလာပါမှာဒီအဓိကတော့ကျွန်တော်တို့က MK Samsung showroom ဖြစ်တဲ့တဲ့ပေါ့နော်ကျွန်တော်ဒီ smartphone တွေဆိုလို့ချင်းတယ်ကျွန်တော်တို့ကဒီ mobile game ပေါ့ကျွန်တော်တို့လာရောက်ပြီးတော့ဆန်းသက်လေ့လာပြီးတော့လည်းဝယ်ယူနိုင်တယ်ပြောလို့ချင်းတော့ဒီအခုဆိုရင် home plan ရဲ့နေပေါ့တကယ်တည်းဒါလည်းဝိဆော်ဆက်တွေ TV တွေဆိုလို့ချင်းတယ်ကျွန်တော်တို့ကမဝယ်ယူ game ပေါ့တခါလဲလာရောက်ဆန်းသက်ကြည့်ရှုပြီးတော့မှစိတ်တိုင်းကြပြီးတော့မှဟောဒါကိုယ်နဲ့ကန့်ညီတဲ့ product မျိုးဆိုလို့ချင်းရေးချဲ့ပြီးတော့ဝယ်ယူလို့ရနိုင်တယ်ပေါ့နော်ဒါတော့ကျွန်တော်တို့ရဲ့အားသာချက်တစ်ခုပါဟုတ်promotion အနေနဲ့တော့အခုဆိုလို့ရင်ကျွန်တော်တို့ကဒီအခုဆိုရင်လည်း Zeppelin 5နဲ့ဒီ Zeppelin 4 Zeppelin 5နဲ့ Zeppelin 5ပေါ့နော်ဒီ product ကထွက်ချီတာဖြစ်တယ်ဒီမှာကျွန်တော်တို့ကဒီ pre-order gift အနေနဲ့ပေါ့နော်ကျွန်တော်တို့က5သိန်းတန်ဖိုးရှိတဲ့ gift တွေအပြင်ကိုကျွန်တော်တို့ကအခုဆိုလို့ရင်ဒီနေ့ကနေစပြီးတော့ပေါ့နော်ဒီကျွန်တော်တို့ဒီ lock on အထိပေါ့အဲ့မှာကျွန်တော်တို့က promotion အနေနဲ့ lucky draw လေးတွေလုပ်ထားပေးတယ်အဲ lucky draw မှာဘာတွေပါမလဲဆိုတော့ဒီ TV တွေပါမယ် wish set ပါမယ်ပြီးတော့ microwave လေးပေါ့နော်ဒါမျိုးတွေကျွန်တော်တို့မဲဖောက်ပေးပါမှာပေါ့နော်
ုံးကြီးရဲ့အခါမှာတော့ဒီလိုစကရင်ကြီးကြီးနဲ့ကျွန်တော်ကတော့သုံးပါရန်အားရတယ်ဟိုပြီးလို့ရှိရင်ကျွန်တော်ဆိုမျက်လုံးတိတ်မကောင်းပါတော့မျက်မှန်သမားဆိုတော့အိမ်ရောက်မျက်မှန်ချက်ပြီးသုံးတာများသူတို့စကရင်ကြီးနဲ့ကျွန်တော်ဗီဒီယိုကြီးတာတော့စာရေးတာတော့ပါဆိုရင်ကျွန်တော်တို့ကတော့4ကတော့အဆင်ပြေသုံးပါပဲဒီခါလေးကျွန်တော်ကတော့4ကိုတော့ pre-order တင်လို့စဉ်းစားနေပါတယ်အခုတော့ကျွန်တော်ဆက်ကြည့်လိုက်ပါအောင်မယ်ကျမတို့ဒီပေါ့နော် 8256 နဲ့ pre order တင်မယ်ဆိုလို့ရှိရင် 512 ရမှာ 512 ဆိုတော့တော်တော်လေးကိုတန်တယ်ဈေးလေးကတော့35သိန်းနဲ့9500ပဲကြာမယ်အဲ့ဒါအပြင်ကိုညီမတို့ဖုန်းတစ်လုံးလေးဝယ်ယုံနဲ့ဘာမှထပ်ဆောင်ခွဲစရာမလိုတော့ဘူးဒီ adapter တွေပေါ့နော် adapter တွေရောဒီ original cover တွေရောတစ်ခါတည်းပါမှာဆိုတော့ပေါ့နော်အရန်တန်တယ်ပြီးတော့ခုနကညီမပြောရဲ့လက်ဆောင်တွေကတော့ pre order မှာဝယ်ယူမယ်ဆိုလို့ရှိရင် 256 ဝယ်မယ်ဆိုလို့ရှိရင် 512 ရမယ်ပြီးတော့ adapter တွေလည်းပါမယ် cover တွေလည်းပါမယ်ပေါ့နော် cover screen တွေကတော့ဒီ 3.4ဖြစ်သွားတယ်ဒီမှာမဖြစ်တဲ့အတွက်ကြောင့်မလို့ screen size ကလည်းအင်အားတက်ဆိုင်အများကြီးကြီးလာတယ်ဝယ်ယူပေးတဲ့ customer တွေအတွက် after sales service အနေနဲ့ဆိုလို့ရှိရင်အမတို့ဒီမှာကအကယ်၍ဖုန်းတစ်လုံးဝယ်ပြီးပြီဆိုတာနဲ့ပေါ့နော်ဒီ long time ပေါ့ lifetime ပေါ့နော် lifetime အနေနဲ့ software အတွက်ဆိုလို့ရှိရင်အခမဲ့ပြုပြင်ပေးပါတယ်နောက်တစ်ခုကကျတော့ hardware ပိုင်းနဲ့ဆိုလို့ရှိရင်ကျတော့ technician fees ကကျတော့ free အနေနဲ့ပြုလုပ်ပေးပါတယ်ရှင်တကယ်လို့ Samsung ကိုပဲအများအားဆွတ်ဆွတ်မြဲမြဲခြိုင်နေကြတဲ့ Samsung fan တွေပဲဖြစ်ဖြစ်ဒါမှမဟုတ် Samsung မဟုတ်တော့အခြားဒီ flagship phone တွေကိုခြိုင်ကြတဲ့အခြား fan တွေပဲဖြစ်ဖြစ်ဒီ Samsung ရဲ့အခုနောက်ဆုံးထွက်လာတဲ့ဒီပေါ့နော်ဒီ Flip 5ကလေးကိုစမ်းပြီးတော့ခြိုင်ကြည့်စေချင်တယ်တကယ်ပဲ Samsung ကပေးတဲ့နောက်ဆုံး latest version ဆိုတဲ့တကယ် technology ကိုတကယ်ကိုပဲခံစားမယ်ဆိုတာတော့ကျွန်တော်ကပြောချင်တယ်နော်ဆိုင်ထဲမှာကြာတော့ကျွန်တော်ဒီမှာဆို display အများကြီးပြတဲ့အတွက်ဒီကိုမိုဘိုင်ဂိမ်းမှာအရင်ဆုံးဆန်းပြီးတော့ဝယ်လို့ရတယ်အဲအားလေးတစ်ခုတော့ဒါကျွန်တော်တော်တော်သဘောကျပါတယ် mobile game ကိုဘာကြောင့်ရွေးချယ်ဖြစ်လဲဆိုတဲ့အခါကျတော့ mobile game ကအဓိကက customer တွေကိုပစ္စည်းစစ်မှန်တဲ့အရေးသွေးတွေနဲ့ပစ္စည်းတွေကိုပေးတယ်ပြီးတော့ဈေးနှုန်းမှာဆိုလို့ရှိရင်လည်းစိတ်ချရတယ်ပေါ့နော်နောက်တစ်ခုကကျတော့အကယ်၍ပစ္စည်းချင်းတူတယ်ဈေးနှုန်းချင်းတူတယ်ဆိုလို့ရှိရင်တော့မှ mobile game အနေနဲ့ service quality ကိုအမြဲတမ်းထိန်းသိမ်းထားတဲ့အတွက်ကြောင့် customer တွေနဲ့အခိုင်အမာယက်တည်လာခြင်းဖြစ်ပါတယ်ရှင်customer တွေအတွက်အခုချိန်မှာဒီဆိုင်မှာ Z Fold နဲ့ဒီ Flip ကို pre-order တင်မှာဆိုဖြစ်ရင်လက်ဆောင်တွေအများကြီးရမယ့် program တွေလည်းရှိတယ်။နောက်ပြီးတော့ဆိုင်တစ်ဖုံဝယ်ဖြစ်တဲ့အတွက်ဒီမှာ gift voucher တွေလည်းပေးမှာပေါ့နော်။အဲ့တော့အများဆုံးလာရောက်ပြီးတော့ဒီမှာ pre-order တင်မဲ့လာဝယ်ဖို့ကျွန်တော်တို့ဖိတ်ကွက်လိုက်ပါစေ။အဆုံးလေးကြည့်ပေးတဲ့အားလုံးကျေးဇူးအများကြီးတင်ပါတယ်။တတ်တာ